ဘူးအဲ့လိုမရှိဘူးဒုက္ခအရိယဒိသာကိုလုတ်တဲ့ဟာမဟုတ်တဲ့အတွက်အမဟုတ်တဲ့သူဖြစ်နေတယ်အဲ့ဒီမဟုတ်တဲ့သူဖြစ်နေတဲ့အတွက်လူသူတွေကနေပြီးတော့သူ့ကိုမကြည့်ဘူးအဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်လူသူတွေနဲ့အပေါင်းအယောင်မဖြစ်ဘူးလူသူတွေနဲ့တင်းကွဲသွားတယ်အဲ့လိုပြောမစင်တော့လောကအပြင်ဘက်ရောက်သွားတယ်လို့ပြောမှာပေါ့အဲအဲ့လိုလောကအပြင်ဘက်ရောက်သွားခံရတာကဒုက္ခအရိယဒိသာဟိုတော့မဟုတ်ဘူးတခါတည်းဒီလူမှဖြစ်တဲ့ယောဂဗျာတွေဖြစ်တာတွေလို့သိရှင်ရတာတွေလို့ဗာတွေလို့အဲ့ဒါတွေကိုဒုက္ခသစ္စာလို့ပြောတယ်ဒုက္ခသစ္စာနဲ့ဒုက္ခအရိယသစ္စာမတူဘူးဒုက္ခသမုဒယသစ္စာနဲ့ဒုက္ခသမုဒယအရိယသစ္စာမတူဘူးဒုက္ခနိရောဓသစ္စာနဲ့ဒုက္ခနိရောဓအရိယသစ္စာမတူဘူးအရိယသစ္စာကတော့အဲ့ဒီလိုခုနပြောတဲ့သိုးရတဲ့အဖြစ်တွေငြိမ်းပြီးတခါလဲအလုံးနဲ့ပြေးလဲပြီးနေနေတဲ့အဖြစ်လွတ်လပ်နေတဲ့အဖြစ်အဲ့ဒါဒုက္ခအရိယဒုက္ခနိရောဓအရိယသစ္စာနိဗ္ဗာန်ပေါ့ဗျာโอ้นิโรธอริยทิสสาก็ผิดบีเป็ดตัวเลยผิดบีเป็ดตัวเลยผิดบีเป็ดตัวเองတော့မရှိတော့ဘူးလေအဲ့ဒီမရှိတာကိုนิโรธอริยทิสสาလို့သူတို့นิโรธทิสสาလို့လုပ်တဲ့ခါကျတော့นิโรธทิสสาเนี่ยนิโรธอริยทิสสาမတူအဲ့တော့อภิธรรมကนิโรธทิสสาပဲပြောတယ်นิโรธอริยทิสสาမပြောဘူးပဋ္ဌာန်းတို့ยมัยတို့ဆိုတော့ဒီอภิธรรม9จังอ่ะဗောဗျာทุกขทิสสาကိုပဲပဋ္ဌာန်းတို့ยมัยတို့อ่ะပြောတယ်ဒုက္ခအရိယသစ္စာကိုပဋ္ဌာန်းတို့ယမိုက်တို့ကမပြောနိုင်အဲဒါလိုပဲသမုဒယသစ္စာလို့ပဋ္ဌာန်းတို့ယမိုက်တို့ကပြောတယ်တကယ်တော့သမုဒယအရိယသစ္စာလို့ပဋ္ဌာန်းတို့ယမိုက်တို့ကမပြောတတ်ဘူးမပြောနိုင်အဲဒါလိုပဲမဂ္ဂအရိယသစ္စာလို့ပဋ္ဌာန်းတို့ယမိုက်တို့ကမပြောတတ်မပြောနိုင်မဂ္ဂသစ္စာလို့သာပြောတယ်အဲတော့ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာကတည်းကဘိဓမ္မာပြောတာလေဘုရားဟောကဒုက္ခအရိယသစ္စာ၊သမုဒယအရိယသစ္စာ၊နိရောဓအရိယသစ္စာ၊မဂ္ဂအရိယသစ္စာ။အရိယသစ္စာ၄ချက်ကိုခေါ်တာ။အရိယသစ္စာဆိုတာလူသစ္စာ။ဟိုဟာလူသစ္စာမဟုတ်ဘူး။ဒီကြောက်ခဲတွေရဲ့သစ္စာ၊တိပင်းတွေရဲ့သစ္စာ၊ဒိဋ္ဌိဆန်တွေရဲ့သစ္စာ၊ပုံမွားတွေရဲ့သစ္စာ၊အကုန်လုံးရဲ့သစ္စာ။အဲအဘိဓမ္မာကအကုန်လုံးရဲ့သစ္စာတွေပြောနေတယ်။တကယ်တော့ဘုရားဟောတာကအရိယသစ္စာဆိုတာကလူသစ္စာ။လူချင်းလူဆက်ဆက်တဲ့အခါမှာပဋိပက္ခမဖြစ်ဘဲနဲ့ငြိမ်းချအောင်အတွက်သစ္စာလူသစ္စာလူတွေငြိမ်းချမ်းကြဖို့သစ္စာဟောတော့မဟုတ်ဘူးအာလုံးရဲ့သစ္စာအဲအဲ့ဒီလိုမျိုးလိုခြားနာပါလေဗျာအဲ့ဒီလိုမျိုးလိုခြားနာတာဖြစ်တဲ့အတွက်ဘုန်းတော်ကနေပြီးတော့ဒီအရိယသစ္စာမှာဒါမဂ္ဂအရိယသစ္စာဆိုတာကိုကျင့်ဖို့ရတဲ့မဂ္ဂအရိယသစ္စာဆိုတာလည်းပဲအချက်၃ချက်ရှိတယ်သီလအရိယသစ္စာရယ်သမုဒယသမာဓိပိုင်းဆိုင်ရာအရိယသစ္စာရယ်ပညာပိုင်းဆိုင်ရာအရိယသစ္စာရယ်လို့ဆိုတိလာပိုင်းဆိုင်ရာအရိယသစ္စာကိုမစဘဲနဲ့တမာဒီပိုင်းဆိုင်ရာအရိယသစ္စာလုံးလုံးကိုမရဘူးလုံးရင်တော့ရောက်တော့ရောက်ဖြစ်သွားမှာပဲတမာဒီပိုင်းဆိုင်ရာအရိယသစ္စာမပေါက်ဘဲနဲ့ပညာပိုင်းဆိုင်ရာအရိယသစ္စာပွင့်ကုန်ပွင့်ကျွန်တော်ပြောပါမယ်ဗျာအဲ့တော့ဒီမဂ္ဂအရိယသစ္စာဆိုတဲ့ဟာမှာတို့တို့အစဆုံးလောက်အောင်ပါတိလာပိုင်းဆိုင်ရာအရိယသစ္စာပဲအဲတိလာပိုင်းဆိုင်ရာအရိယသစ္စာဆိုတာဘာတိလာတွေတုံးလို့မေးလို့ရှိရင်ကိုလှုပ်တင်တာတွေကိုလှုပ်တာဟာမလှုပ်တင်တာတွေကိုမလှုပ်မိဘူးပဲမလှုပ်တင်တာတွေကဘာတွေလို့ဆိုရင်အများကြီးတော့ရှိပြီမယ်အစဆုံးမလှုပ်တင်တာကလူတစ်ယောက်ကလူတစ်ယောက်ကိုစောင့်စည်းရမယ်ခိုးတယ်ဆိုတာတွေလို့တတ်တယ်ဆိုတာတွေလို့လိန်တယ်ဆိုတာတွေလို့အဲတယောက်ကိုတယောက်အာယုကျူးတယ်ဆိုတာတွေလို့ဒါတွေကမလှုပ်တင်တဲ့ဟာတွေပဲပေါ့ပြောမစင်တော့ဒါတွေကိုမေ့မူးသွားအောင်တောက်စားမူးရတာတွေလို့ဆိုတာတွေဟာဒါမလှုပ်တင်တဲ့ဟာတွေပဲပေါ့အဲ့ဒီမလှုပ်တင်တဲ့အရိယသစ္စာကိုကျွတ်ရနေပြီးတော့ရှောင်ရှားနေအောင်အတွက်သီလအရိယသစ္စာဆိုတာသီလဆိုတာလေ့ကျင့်တာလေ့ထလုပ်တာဘာလေ့ထလုပ်မှာတော့လို့ဆိုလို့ရှိရင်တော့ခိုးတာကိုမလုပ်ဖို့အလေ့ထလိမ့်တာကိုမလုပ်ဖို့အလေ့ထတတ်တာကိုမလုပ်ဖို့အလေ့ထအဲ့ဒါလိုပဲဝူယူအောင်တစ်ခါတည်းတောက်စားတာကိုမလုပ်ဖို့အလေ့ထအဲ့လိုပဲအာယုန်တွေကျူးတာကိုမလုပ်ဖို့အလေ့ထဒီအလေ့ထကိုသီလဆိုပြီးတော့ပြောတယ်ဒီသီလကိုဟုံးတော့မဖြည့်တတ်ဘူးဖြည့်တတ်တဲ့ပညာလူတွေစီမှာမရဘူးအဲ့ဒါလို့မဖြည့်တတ်တာမဖြည့်ရလေအောင်ဒီသီလကိုဒါအရိယသစ္စာထဲမှာအသေးချာပြောတယ်ဘာလို့ဆိုတမာတိနဲ့ကူရပါဒီသီလတွေကိုအထက်ထက်ပွားတာဟာတမာတိပဲလို့ဘုရားပြောတယ်အဲ့တော့ဒီသီလတွေကိုတနည်းအားလုံးကလည်းပြောခဲ့တယ်ပြည့်ရင်ပြည့်မယ်မပြည့်ရင်မပြည့်အောင်ထားမယ်အဲ့ဒါတွေကပြောမစင်တော့ဒါတိလာတွေကိုဖြည့်ဆည်း
ဘူးဘူးတစ်ခုပဲဒီသီလတွေပြတ်တာဟာလောဘဒေါသဖြစ်လို့လောဘဒေါသဖြစ်တာကိုအစဆုံးစဖြစ်တယ်ဆိုရင်သိအောင်လုပ်မယ်အဲဘယ်လိုသိအောင်လုပ်မလဲဆိုရင်ကိုယ့်ကိုယ်ကိုသတိထားမယ်ကိုယ့်စိတ်ကိုသတိထားမယ်ကိုယ့်ခံစားချက်ကိုသတိထားမယ်ဟောအဲ့ဒီလိုမျိုးလို့ဆိုလို့ရှိရင်ဒါသီလကိုဖြည့်ဆည်းတာပဲဒီသီလတွေဖြည့်ဆည်းတာမှာဇံပွားမယ်တမာတိနဲ့ဖြည့်ဆည်းမယ်ဘယ်လိုဇံပွားမလဲလို့ဆိုတဲ့အခါကျတော့ဒီသီလပြည့်ရင်ဘာဖြစ်တယ်လဲဒီသီလပြည့်ရင်ဘာဖြစ်တယ်လဲလို့ဆိုတာကိုဒါအထက်ထက်ကြည့်နေမယ်အချိန်သင့်ပြတ်တိုင်းကြည့်နေမယ်ကြည့်လို့ရှိရင်သီလပြည့်လို့ဖြစ်တဲ့ဟာတွေကတစ်ခုလည်းမကဘူး10ခုလည်းမကဘူးခုတရာလည်းမကဘူးသိသွားပြီဆိုရင်တော့ဟာဒါတွေကများများသိလာရင်ကိုယ့်ဘာသာကိုထိုးဖောက်ပြီးသိနိုင်တာတွေလည်းဖြစ်လာအဲ့လိုသိလာပြီလို့ဆိုရင်တော့သီလကျင့်တာတော့ဖြစ်သီလဖြည့်တာအတက်ပေါက်လာပြီလို့ပြောရတော့ပါပေါ့သီလကတော့ဖြစ်ရှင်သန်ပြီးကြလာတီးတာပွင့်လာပြီဖြစ်လာပြီလို့အဲ့လိုမျိုးများညံနေကိုရလာတယ်အဘိညာဉ်ခေါ်တာပေါ့ဒီအဘိညာဉ်ညံနေရလာပြီဆိုရင်ဒီသီလတေချာအောင်ရင်ပြီဒီအဘိညာဉ်ညံစီအထိဒီသီလကတော့ဖြစ်မပေါက်ရောက်ဘူးလို့ဆိုရင်ဖြစ်ဒီသီလဟာမကြည်ဖွာဘူးမကြည်ဖွာဘူးလို့ပြောရမယ်ဒီသီလကြောင့်အကျိုးရကြရလဲအကြောင်းမရှိဘူးစောက်တည်ရပြီမလို့လဲစောက်တည်တာပဲရှိမယ်ဟိုတစ်ပင်ကိုကျဲလိုက်စိုက်လိုက်တဲ့အခါမှာဒီတစ်ပင်ကမပွင့်ဘူးပွင့်ရမယ်အပင်ဒီတစ်ပင်ကမတီးဘူးတီးရမယ်အပင်ကဒီတစ်ပင်ကနေပြီးတော့တစ်စစ်တစ်ဆန်ယူရမယ်အပင်ကတစ်စစ်တစ်ဆန်မထွက်ဘူးလို့ဆိုရင်စိုက်ရတာဟာသူပင်ပန်းတာပဲရှိတော့အဲသီလသာကျင့်ရတယ်အဲ့ဒီသီလကလည်းပဲခုနကပြောလို့ပဲအတိအပွင့်အစေစားမထွက်ဘူးလို့ဆိုလို့ရှိရင်အဲ့ဒီသီလလောက်ရတဲ့အတွက်ပင်ပန်းတာပဲရှိတယ်ခုနကစိုက်တာပြောတာပါအစေစားအထိမရောက်ဘူးလို့ဆိုလို့ရှိရင်ဒါရှုံးပါပဲတွားတောင်မကြည့်ကျင်တော့ဘူးဖြစ်မှာပေါ့အဲအဲ့ဒီလိုမျိုးလို့မဖြစ်ရလေအောင်ဒီသီလကိုစောင့်ရှောက်ကြရမယ်ခုနကပြောခဲ့တဲ့တမပဒံလို့ဆိုရဲပြည့်ရင်ပြင်တယ်ဆိုတဲ့စနစ်နဲ့စောင့်ရှောက်အဲဒီသီလပြတ်တာတွေဟာအဲလောဘဒေါသတွေကြောင့်ပြတ်တာဖြစ်တဲ့အတွက်လောဘဒေါသကိုစားရင်ရောသွားရင်ရောဆိုတာမျိုးလိုပဲကိုယ့်ကိုယ်ကာယမှာလည်းပဲသတိထားရမယ်ကိုယ့်အပြောဆိုတွေနဲ့ကိုယ့်အပြုအမူတွေနဲ့ကိုယ့်ရဲ့ခံစားမှုတွေနဲ့ကိုယ့်ရဲ့စိတ်ကူးစိတ်တန်းတွေပါလည်းသတိထားရမယ်ကိုယ့်အလုပ်လုပ်တာတွေမှာဒါလောဘများဖြစ်ပြီလားဒေါသများဖြစ်ပြီလားသတိထားရမယ်အဲ့လောဘဒေါသကဖြစ်ပြီလို့ဆိုလို့ရှိရင်သတိမထားနိုင်ရင်တက်လာအမီလိုပဲပြောမစုံလို့နည်းနည်းလေးတော့ငိမ့်နိုင်ရင်ငိမ့်နိုင်မငိမ့်နိုင်လို့ရှိရင်မငိမ့်လို့မရဘူးသူတိတ်အားကောင်းလာတယ်ဘာကြီးဝင်အဲ့လိုတော့ဟုတ်တယ်နော်ဆိုလိုတာတော့အဲကိုညီမတွေပုံမှန်လဲဒေါသမထွက်ပါနဲ့ဒေါသထွက်တာဟာကိုပဲဒုက္ခရောက်ပါလေနော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်များလာရင်သီလပြတ်တာစီအထိလဲရောက်ပါဗျာနော်အဲသီလပြတ်တာစီအထိရောက်ပြီလို့ဆိုရင်တော့စိတ်ကောင်းနေလဲကွဲပြီးကလာကိုဟာဒုက္ခရောက်ပါပဲလောကမှာကိုလူတလုံးသူတလုံးလုံးလို့တည်မရနိုင်တော့ဘူးလို့ဖြစ်လိမ့်မယ်ဗျာနော်အဲ့တော့အဲ့လိုမျိုးလို့တတိတွေလဲထားရမယ်မဖြစ်အောင်တော့နော်အခုနကဇာနေလဲပွားရမယ်ငါစောက်တည်ထားတဲ့တီလာပြည့်ရင်ဟိုကငါမတတ်ဘူးလို့စောက်တည်ထားတယ်တကယ်လို့ပြန်တတ်မိရင်ဘာဖြစ်မှာတုံးစိတ်နဲ့ကြည့်ကြည့်ရမှာအဲ့စိတ်နဲ့ကြည့်ကြည့်တာကိုဇံပွားတယ်လို့ခေါ်တာပဲဘသူတတ်တော့ကဘာဖြစ်တုံးဘယ်လိုတတ်တဲ့လူကဘာဖြစ်တုံးအကျိုးတွေကိုကိုစိတ်ကူးပြီးတော့ကြည်နေတာအဲ့ဒါဇံသွင်းပြီးတော့ကြည်နေတာလို့ပြောရမှာပါဒီဇံသွင်းတာတွေတကယ်ပေါက်ရောက်လာပြီလို့ဆိုတဲ့အခါကျတော့အမြင်တွေထွက်လာတာတိုင်းဘာဖြစ်မှာကိုယ်ဘာဖြစ်မှာလေဘာဖြစ်မှာဆိုတဲ့အဲ့ဒီအမြင်တွေထွက်လာတော့တတ်သူခိုးသူရဲ့ပုံသဏ္ဍာန်ရဲ့ဆိုးရတဲ့အနေအထားကြီးကိုသူ့ဘုံပေါ်ပြီးမြင်လို့ရပါပြီဟာဒါကြီးကတော့ဘယ်ကောင်းလို့လဲဒီဖြစ်မျိုးတော့ဘယ်လိုလားဖို့သိမြတ်ပါမလဲနဲ့သူကအဲ့ဒီပုံကြီးကိုကြည့်ပြီးတကလားနောက်ထပ်ညာတစ်ခုကဆက်ပွားလာတာမလိုလားဘူးဟောဒါလို့ဆိုရင်အဲ့ဒီသူကတတ်မှုခိုးမှုနဲ့ဆက်လျင်းလို့အာသာမရှိတော့ဘူးသူတို့ဆူတောင်းဆူတောင်းနေရတာတစ်ခုရှိတယ်ဘာကလေးလှုပ်လှုပ်ဣဒမေပုံညာအာသဝက်ခယံဝါဟောတူတဲ့ဒါဘုလားဘောတို့ခဏခဏပြောပါပေါ့နော်ဣဒမေပုံညာအာတဝက်ခယဒီအခုငါလုပ်တဲ့ကောင်းမှုကအာတော်တရားတွေကုန်ဖို့အတွက်အထောက်ပံ့ဖြစ်ပါစေလို့ဆုတောင်းတာပေါ့နော်တကယ်တော့အာတော်ကုန်ဖို့ပဲအခုသီလတွေစောင့်တည်တာလည်းပုံညာပဲမဟုတ်လားဣဒမေပုံညာငါဒီငါစောင့်တည်တဲ့သီလဟာအာတဝက်ခယဒီသီလတွေပြည့်စည်တာတွေအပေါ်မှာအာသာရှိနေတာတွေကုန်ဖို့ရပစ္စယဟောတု
အကြောင်းထောက်ပံ့ဖြစ်ပါစေဒီလိုပြောရမှာပဲမဟုတ်လားဗျာနော်အာတောကုံနဲ့အစဉ်ထိရောက်မှာနော်အာတောကုံနဲ့ဆိုတာကျုပ်တို့ကပုံပြင်နေရလို့လို့လောက်ပဲရှိနေတယ်ဗျာနော်ကျုပ်တို့ကုံကမာလို့များတောင်းခင်ဗျားတို့ဆိုအောင်းမိမိကျမအောင်းမိပါအောင်းမိမိမာလို့ပြောရမှာနော်အာတောကုံကမာဘာလို့ဆိုဒီအာတောကသာရှိနေသေးရင်နော်လောကမှာမငြိမ်းချမ်းတဲ့အဖို့အူကြီးကတော့ရှိနေတာပဲလို့ပြောကြတယ်မိုးရရင်ပေါက်လာမှာဟုတ်ပါတော့မငြိမ်းချမ်းတဲ့မငြိမ်းချမ်းစရာအပင်တွေပေါက်လာမှာဗျာအဲ့တော့ဒီအာတဝမရှိနေမှငြိမ်းသွားမှာဗျာဒါကြောင့်ဒီအာတဝကုံအောင်ကိုအာတဝခရဖြစ်အောင်ငိုးကိုရုပ်တုတွေကခုနတီလာပေါ်မှာဇံပွားချရလိမ့်မယ်လို့ဇံမပွားဘဲနဲ့ဘယ်တော့မှဒီအာတဝမကုန်ဘူးဇံပွားရင်တော့ဘယ်တော့မှအာတဝမကုန်ဘူးဆိုတာမရှိဘူးကုံအောင်မှာပဲအဲ့ဒီအာတဝကုံပြီလို့ဆိုလို့ရှိရင်ကတော့ဒီတီလာကကိုဖြစ်သွားပြီဒီတီလာကကိုဖြစ်သွားပြီဆိုရင်တော့ဒီတီလာနဲ့ကိုနဲ့ခွဲလို့မရတော့ဘူး။ဟောဒါဆိုရင်တော့ဒါတီလာကိုလေ့ကျင့်လိုက်တာဟာအောင်သွားပြီလို့ဒါလိုပြောရမှာပေါ့နော်။အလုပ်တစ်ခုကအောင်သွားဖို့တော်တော်လိုတာဗျ။အောင်သွားပြီလို့ဆိုရင်လုပ်ဖို့မလိုတော့ဘူး။ तू ကလုပ်ပြီးသားဖြစ်နေပြီ။အဲအဲ့ဒါလိုလုပ်ပြီးသားဖြစ်နေပြီလို့ဆိုတော့ကဲဒါရန်ငိမ့်တဲ့ပစ္စည်းပဲဗျ။ဘလို့ကောင်းတယ်ဟာလေ။အဲ့လိုဆိုတော့လူလောကထဲမှာကျင်လဲကျင်ရသွားကျင်လဲတော့သူရမရှိတော့ဘူးဖြစ်မှာပေါ့လို့သူပြောရမှာပေါ့နော်အဲ့တော့တတ်နိုင်သမျှအထိအဲ့လိုငြိမ်းချမ်းတဲ့အဖြစ်ရောက်အောင်ဒီတိလာကလေးဖြင့်ဒါကိုရနေတဲ့ဒသနာကနေပြီးတော့ရှင်းဘဝနောက်ဘဝတွေဆိုတာတို့ဘယ်ကမှလာတယ်ဆိုတာပြောစရာမဟုတ်ဘူးတို့ဘယ်ကိုမှသွားတယ်ဆိုတာဟာတို့ဘုရားဟောတော်မဟုတ်ဘူးတဲ့တကယ်ဆိုတော့တို့သိရမှာကဒီလူတွေဟာကိုရဲ့ကြီးဖြစ်ပြီးတကလားတို့နဲ့တို့ချိန်ဆက်နေတာဒီတဲ့ငါလည်းပါတယ်ငါကိုတို့ကနေပြီးတော့ပြုစုထားတယ်ဒါကြောင့်မို့လို့ငါလည်းပဲတအားသမျှအထိတို့ကိုပြန်ပြီးတော့ပြုစုဆောင်ရှောက်ပဲဟောဒါလေးသာကိုကနေပြီးတော့ပွားသွားပြီလို့ဆိုလို့ရှိရင်ခုနကပြောခဲ့တဲ့ငင်းချက်မှုကိုမရနိုင်ပြီဘူးလားဗျာဟုတ်ပါပါဘေးငင်းချက်တဲ့အဖြစ်ကိုအဒီဟောပြောတဲ့သဘောဓမ္မကလေးကနေပြီးတော့ကိုကိုကိုတည်ဆောက်တဲ့အဖြစ်ကိုရောက်ပြီးတကလားတကယ်ပဲငြိမ်းချမ်းတန်ကြပါစေလို့ဒါဘုန်းတော်ဟောပြောချက်ကဒါသံသပြုတယ်ဗျာเนาะအဲဒါလေးပဲခင်ဗျားတို့ဝါသနိုင်ကြတယ်ဆိုရင်ဓာတု၃ချိန်လောက်ခေါ်ပြကြဗျာသာဓုသာ